Okay, TBH Labs နေကြိုးဆိုပါတယ် Redmi က line-up တစ်ခုတည်းကိုနာမည်မျိုးစုံ specs မျိုးစုံနဲ့ထုတ်လေးရှိတယ်အဲ့ဒါအခုမှမဟုတ်ဘူးအရင်ကတည်းကပေါ့နော်အခုဆိုလို့ရှိရင် Note 11အများကြီးရှိတယ် Note 11ဆိုလို့ရှိရင် Note 11 Note 11e Note 11e Pro ပြီးတော့ Note 11s Note 11မှာ Pro 4G ရှိတယ် Pro Global China အများကြီးရှိတယ်ဒီနေ့ကျွန်တော် review လုပ်မှာက Redmi Note 11e ပါဆိုတော့သူ့ရဲ့ညီကိုဝင်းခွဲတွေဖြစ်ကြတဲ့ Redmi Note 11 4G တို့ Note 11 4S တို့အဲ့ဒါတွေနဲ့ဘာကွာလဲဆိုတာကိုကျွန်တော်တို့ကြော်ညာလေးပြီးရင်ကြည့်လိုက်အောင်ဆိုတော့ဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့ Kyaw Mobile မော်လမြိုင်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်ကန်လိုချင်တယ်ဆိုလို့ရှိရင် Kyaw Mobile မော်လမြိုင်ကိုတစ်ချက်သွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်း Kyaw Mobile မော်လမြိုင်ရဲ့ page ကို mention လေးခေါ်ပေးထားပါတယ် Okay ဆိုတော့ထုံးစံတိုင်းပဲ build quality ကနေစပြောမယ်သူရဲ့ design က Redmi Note 11ရဲ့ထုံးစံအတိုင်းပဲပေါ့နော် Note 11နေမှာအကုန်လုံးတူတာဆိုလို့ဒီ build quality လေးတော့တူတယ်ပေါ့နော် design build quality လေးတော့တူတယ်ဘေးပေါင်အပြောင်းအုံမှာနောက်ဖက် cover အစွန်းတွေမှာကင်လို့အဆင်ပြေအောင်နည်းနည်းလေးခုံးပေးထားတာလေးတွေရှိတယ်ဒီ back cover မှာ texture လေးတွေထည့်ပေးထားတာကလည်းလက်ထဲမှာကင်ရတာမြဲအောင်ရောplastic ပေမဲ့ cheap ဖြစ်တယ်လို့ခံစားချက်သိမ့်မဖြစ်အောင်လို့သူတို့ကအကူအညီပေးတယ်ပေါ့နော်ဆိုတော့ budget phone တစ်လုံးဖြစ်နေပေမဲ့လည်းကျွန်တော်တို့ရုပ်တရက်ကြည့်လိုက်လို့ရှိရင်ဈေးသားပေါ်တယ်လို့မခံစားရတာတော့အသေးချာပဲဗျဆိုတော့ကျွန်တော်တို့စီကိုရောက်နေတဲ့အလုံးကဒီ Atlantic Blue ဆိုတဲ့အရာအပြောင်မှနည်းနည်းလေးအစိမ်းအောင်ပဲတန်းတဲ့အရာဗျာတော်တော်လေးကိုပြင်းစရာကောင်းတဲ့ဖုန်းတွေကြားထဲမှာဒီဖုန်းရဲ့အရာကတော့မဆိုးဘူးသဘောကျစရာပဲလက်ရလေးနည်းနည်းတော့ထင်တယ်ဒါပေမဲ့ဟို texture နဲ့ဆိုတော့တိတ်တော့မဟုတ်ဘူးဗျာငကိုလေးကလည်းဖုန်းကနည်းနည်းထူတာရယ်လက်ရတိတ်မထင်တာရယ်နဲ့ဆိုတော့ကျွန်တော်တို့ကတော့ဒီဖုန်းကို cover တက်ကင်ပြလိုက်မယ်လို့မထင်ဘူးRedmi Note 11 4G ရဲ့အထူက 8.1mm ရှိတယ်ဗျာဒီ 11e မှာကျတော့ 8.9mm ရှိတယ်လက်ထဲမှာကန်ရတာတိတာသွားစေတယ်ပေါ့နော် 1mm လောက်ပိုထူသွားတာဆိုတော့အလေးချိန်အနေနဲ့မှလည်း तू က 200g ဖြစ်သွားတော့ 20g လောက်ပိုလေးတယ်ကင်မရာကိုလည်းလက်တလော popular ဖြစ်နေတယ်လို့ပြောရမယ်ဒီကင်မရာနှလုံး view အကြီးပုံစံပေါ့နော်အဲ့ဒါကိုလုပ်ပေးထားတယ်မလိုအပ်တဲ့ကင်မရာတွေအများကြီးနဲ့ရှုပ်ရှက်ခက်နေတာမျိုးမဟုတ်ဘဲနဲ့ခက်ရှင်းရှင်းပဲဖြစ်နေတဲ့အတွက်ကျွန်တော်တို့ကတော့သဘောကျတယ်တခုပဲကင်မရာပေါ်မှာ super lens ဆိုပြီးရေးထားတာနည်းနည်းတော့စားရတယ်ဘယ်လိုဖြစ်လို့ဒီ budget phone 2 megapixel depth sensor နဲ့ကို super lens လို့ရေးထားတာလေအဲ့ဒါတော့တိတ်နားမလဲဆိုတော့ volume button ရဲ့ power button မြေကိုဖုန်းရဲ့ညာဘက်မှာထည့်ထားတယ် fingerprint ကလည်း side mounted fingerprint ပဲဖွင့်ရတာမြန်တယ်ထိရုံနဲ့ပွင့်အောင်လုပ်မလား clock ကိုဖိပြီးမှဖွင့်အောင်လုပ်မလားကိုယ့်ဘာသာကိုရွေးလို့ရတယ်ပေါ့နော် clock ကိုဖိမှပွင့်တာတော့ပိုအဆင်ပြေတယ်ဗျမဟုတ်လို့ရှိရင်ဒီ clock ကိုတော်တော်ထိမိပြီးတော့လောက်ကျသွားတာမျိုးဖြစ်တတ်တယ်ဆိုတော့သူ့ရဲ့ button တွေကပျော့လွန်းတာမျိုးမလွန်းတာမျိုးမရှိဘူးနှိပ်ရတာ clicky ဖြစ်တယ်satisfying ဖြစ်တယ်အကြမ်းမြင့်ခြုံပြောရလို့ရှိရင်ဒီဖုန်းက3သိန်းဝန်းကျင်မှာ build quality ဘိုင်းကလုံးဝအားရစရာ solid ဖြစ်တယ်ကင်ကြည့်လိုက်ရင်မာတယ်အကျန်းခံပဲအပေါ်စားမဆန်ဘူးဆိုတဲ့ခံစားချက်မျိုးရတယ် display ဘိုင်းမှာကျတော့သူတို့နည်းနည်း short ထားတာလေးတွေရှိတယ်ဗျ Redmi Note 11 4G လိုမျိုး AMOLED panel မဟုတ်တော့ဘူးဒီကောင်က LCD နဲ့ပဲသုံးပေးထားတယ်ဒါပေမဲ့ 90Hz တော့ပါသေးတယ်ပေါ့နော်ဘယ်လိုပဲပြော panel quality ကNote 11 4G နဲ့ရှင်လိုက်လို့ရှိရင် brightness တွေရော contrast တွေမှာတီးတအားနေတယ်ထုံးစံတိုင်းပဲ IPS LCD ဖြစ်တဲ့အတွက် True Black မရဘူး Always on display ဘာညာသုံးလို့မရဘူးဒါပေမဲ့အဲ့လိုမျိုးဘေးချင်းကက်ရဲ့ရှင်တာမျိုးမဟုတ်ဘဲနဲ့သူ့ဘက်ကသူသုံးမယ်ဆိုတော့နေရာအောက်ထဲမှာလည်းတော့ကောင်းကောင်းမြင်ရတယ်ဗီဒီယိုကြည့်တာဘာညာမှာလည်းအဆင်မပြေတာမျိုးတော့မဖြစ်ဘူးပေါ့နော်ကျွန်တော်တို့မြင်နေကြ LCD panel တွေရဲ့ quality တိုင်းပဲဆိုတော့အရင်တုန်းက LCD ပဲသုံးနေကြဆိုတဲ့သူတွေအတွက်ကတော့အဆင်ပြေလိမ့်မယ်ဗျတကယ်တမ်းကတော့နည်းနည်းလေးပို့ပြီးတော့ဈေးပို့ပေးရတယ် AMOLED panel ထည့်ပေးနိုင်မယ်ဆိုရင်တော့ပိုအဆင်ပြေမှာပေါ့နော်ပြီးတော့သတိထားမိတာကတော့ပန်ချိုးနဲ့မဟုတ်ဘဲနဲ့ water drop notch ကိုသုံးတာဆိုတော့ Xiaomi ကဒီအရင်တုန်းကကြံတဲ့ပေါ့နော်လက်ကြံပေါ့ water drop notch panel တွေကိုကိုအောင်သုံးကျင်နေတာလားတော့မှထင်ကျင်စရာပဲဒီခေတ်မှာဒီ panel သုံးတယ်ဆိုတော့လေပြီးတော့တိတ်အားမရတာသူ့ရဲ့ speaker stereo speaker မထည့်ပေးထားတာ Redmi Note 11နဲ့ရှင်အတန်ပိုင်းမှာတိတိတတ်တာအားနည်းချက်ဖြစ်စေတယ်ကျွန်တော် base တန်တွေက tight မဖြစ်တော့ဘူးအတန်းကျဲတယ်ဆိုပေမဲ့အဆုံးထိဖွင့်နေဆိုလို့ရှိရင် distortion အများများတယ်ပြောရရင်ဗျာ multimedia ဦးစားပေးမဲ့သူအတွက်ကဒီဖုန်းကတိတ်အားရမှာမဟုတ်ဘူးဒါပေမဲ့ game ဆော့မဲ့သူ price to performance ကြည့်တဲ့သူအတွက်ကဒီဖုန်းကိုကြိုက်လိမ့်မယ်ဗျာသူ့မှာသုံးပေးထားတဲ့ SoC က Dimensity 700ဆိုတဲ့ SoC ဒီဈေးမှာမြင်နေရကြကျွန်တော်တို့ Snapdragon 680ထက်တိတိတတ်ပိုကောင်းတယ် CPU ဘိုင်းမှာ10 to 20% လောက်ပိုမြန်တယ် GPU မှာကျတော့2ဆလောက်ပိုကောင်းတယ်ဆိုတော့ game ဆော့တဲ့သူတွေအတွက်တော်တော်လေးအဆင်ပြေနိုင်လိမ့်မယ်ပေါ့နော်ဒါပေမဲ့ဒါကကျွန်တော်တို့ benchmark အရာပြောတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လက်တွေ့မှာ game ဆော့ဖို့စူးစမ်းကြည့်တယ်ဒါပေမဲ့ PUBG ရော Mobile Legends ရောအဲ့လို cheated ဟို account ban အဲ့လိုမျိုးပြောပြီးတော့ဝင်မရဘူးဖြစ်နေတယ်ဘယ်လိုလဲတော့မသိဘူးတခါမှတော့ကျွန်တော်တို့ review လုပ်တဲ့တက်တဲ့လျှောက်တာမျိုးမကြုံဘူးအခုက account တော့မဝင်ရသေးဘူး account ban ဆိုတော့ဘယ်လိုသွားလုပ်ပေးရမလဲဆိုတော့အဲ့ပြဿနာကြုံနေတဲ့သူတွေရှိလားဆိုတော့ကျွန်တော်တို့ Play Store မဟုတ်ပဲ APK view ကပဲဆွဲလိုက်လို့မရတာလားအဲ့ဒါတော့မသေးကြဘူးဗျာအောက်က comment တွေမှာကျွန်တော်တို့ဝင်ပြီးတော့အကြံပေးသွားလို့ရတယ်ပေါ့နော်ခင်ဗျားတို့ရောဘယ်လို
အခြေအနေလေးတွေရှိတယ်ပေါ့ကျွန်တော်တို့ account တွေဝင်လို့ရသွားပြီစမ်းလို့ရသွားပြီဆိုတဲ့အချိန်ကြလို့ရှိရင် Dimensity 700 SoC review မှာဒီကောင်းရဲ့ gaming section နဲ့ဒီ FPS တွေဆော့ရတဲ့အတွေ့အကြုံတွေအဲ့ဒါတွေအကုန်လုံးကိုအသေးစိတ်ရှင်းပြပေးမယ်။တေချာတစ်ခုက SoC performance ကောင်းတယ်ဒီဈေးမှာအရန်တန်တယ်။ဆိုတော့ကင်မရာပိုင်းမှာကျတော့ Xiaomi ကအရင်ကလိုမျိုးလိုမလို့ပြစီမှာရှုပ်ရှက်ခတ်နေအောင်ကင်မရာတွေကိုနင်းကန်ပြီးထည့်ပေးထားတာမျိုးမရှိတော့ဘူး။ 50 megapixel wide တစ်လုံးရဲ့ portrait အတွက်2 megapixel depth တစ်လုံးရဲ့ဒါပဲ။ဆိုတော့တကယ်တော့2 megapixel depth အစားပေါ့နော်။ပုံမှန်လောက် quality ရှိတဲ့ ultra wide တို့ telephoto တို့ရှိမယ်ဆိုရင်တော့ပိုကောင်းတာပေါ့။ဒါပေမဲ့အခုက lens နှလုံးလို့ထင်အောင် design လုပ်ထားပြီးတော့တစ်လုံးကကျတော့တိတ်အသုံးမဝင်တဲ့ depth ဖြစ်နေတာတိတ်တော့မမိုက်ဘူးပေါ့။ quality ကတော့အလင်းရောင်ကောင်းတဲ့နေရာတွေမှာအခုပြထားသလောက်သုံးစားလို့ရတဲ့ပုံလေးတွေတော့ထွက်တယ်ဗျာ။အလင်းရောင်နေတဲ့နေရာတွေမှာတော့အခုပြထားသလိုပဲ noise to လည်းပြည့်လေးပေါ့။ portrait mode မှာဆိုလို့ရှိရင်တော့ depth sensor တက်ပဲပါလို့လား software ပဲတိုးတက်လာလို့လားတော့မသိဘူး edge detection တွေမဆိုးဘူးဆိုတဲ့ပုံတွေကိုတွေ့ရတယ်။တေချာတာတစ်ခုကဒီဖုန်းကကင်မရာကောင်းကောင်းလိုချင်တဲ့သူတွေထဲမှာတော့ရွေးချယ်စရာဟုတ်လိမ့်မယ်လို့မထင်ဘူး။ကင်မရာတိတ်မကောင်းဘူးဗျာပြောရရင်။ battery က 9000 mAh ထည့်ပေးထားတယ် Dimensity 700 က7 nanometer ဆိုတော့680လောက်တော့ battery efficient မဖြစ်ဘူးဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ဗျာပုံမှန်သုံးမယ်ဆိုလို့ရှိရင်2ရက် heavy usage ဆို1ရက်အလောက်ကတော့သုံးလို့ရပါတယ်နောက်ထပ်အားမရစရာတစ်ခုကသူ့မှာ fast charging 18W support လုပ်တယ်Redmi Note 11 4G တို့ဘာလို့မှာ33W ပါတယ်ဗျာဆိုတော့အားရစရာမရှိဘူးအခုလိုမီးတွေခဏပြတ်နေတယ်ဆိုရင် 9000 mAh ကို 18W နဲ့သွင်းဖို့ဆိုတာခင်ဗျားတို့ပဲစဉ်းစားကြည့်ပေါ့နော်ကျွန်တော်ဘာမှမပြောတော့ဘူးဆိုတော့ကဲအဆုံးသတ်အနေနဲ့ပြောရရင်ဒီဖုန်းက game SoC မှာ SoC ဆိုတဲ့သူတွေအတွက်တော်လေးမိုက်တယ်ဒီတက်ကောင်းတဲ့ price to performance ဖုန်းမရှိသေးဘူးပေါ့နော်ဒီ segment မှာဒါပေမဲ့ပေါ့နော် game ရင်မဆော့ဘူးဆိုတဲ့သူအတွက်ကတော့ဒီဖုန်းကအဆင်ပြေမှာမဟုတ်ဘူးဘာလို့လဲဆိုတော့ multimedia consumption အတွက်ရော user experience အတွက်ရောအဲ့ဒါတွေကဒီ Redmi Note 11 4G မှာပါတဲ့ stereo speaker တွေ AMOLED display တွေ 33W fast charging တွေအဲ့ဒါတွေကပို့ပြီးတော့ဒေးသူတွေ live မှာဗျာအများကြီးပို့ပြီးတော့အသုံးဝင်လိမ့်မယ်လို့ထင်တယ်ဆိုတော့ခင်ဗျားတို့ရောဘယ်လိုမြင်လဲဒီဈေးဝန်းကျင်ဖုန်းတစ်လုံးမှာဘာတွေမျှော်လင့်လဲဒီ Redmi Note 11E ကခင်ဗျားတို့မျှော်လင့်ထားတာကိုဖြည့်ဆည်းပေးနိုင်လားပေါ့အောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် Okay နောက်နေ့မှတွေ့တော့ပေါ့